မရဘူရောမျိုးကျေးဇူးတော်ရှင်မဟာကဏ္ဍယုံဆရာတော်အရှင်ဇနကာပြုဝန်သားကြီးကိုကျင့်အဘိဓမ္မာအပိုင်55ပတာဒယုတ်5ပါအကျေယခုအခါအတန်ဖန်းအရေးဖန်းဓမ္မယောကိုတွေ့ရတကဲ့သို့ထို့သူခန္ဓာကိုယ်တွင်၌လည်းဆိုင်ရာအာယုံကိုဖမ်းနိုင်သောအကြည်တတ်များရှိကြလေသည်ထိုအကြည်တတ်ကိုပင်ပါဠိလိုပတာဒဟုခေါ်သည်စက္ခုပတာဒမျိုးလုံးတွင်၌ရှိသောအကြည်တတ်ကိုစက္ခုပတာဒဟုခေါ်သည်မျိုးလုံးတွင်မျက်နှာဝိုင်းအလေ၌ဤစက္ခုအကြည်တတ်ပေါင်းများစွာပြန့်နှံ့လျက်ရှိအမျိုးမျိုးသောအစဉ်အယောင်ယူပါယုံများကိုဤစက္ခုအကြည်တတ်ကဖမ်းမိသောအခါထိုယူပါယုံကိုတည်သောစက္ခုဝိညာဉ်ခေါ်မြင်သိစိတ်ဖြစ်တောတာပတာဒနားပေါက်အတွင်းဝဲလက်စွပ်ကွင်းတရံရှိသောအရက်၌ပြန့်နှံ့၍နေသောအကြည်တတ်များသောကိုတောတာပတာဒဟုခေါ်၏အမျိုးမျိုးသောအတန်တရာယုံကိုဤအကြည်တတ်ကဖမ်းမိသောအခါ၌တောတာဝိညာဉ်ခေါ်ကြားသိစိတ်ဖြစ်ဂါနပတာဒနှာခေါင်းအတွင်းဝဲစိတ်တရဝိုင်းခွာနှင့်ပုံတရံတူသောအရက်၌ပြန့်နှံ့နေသောအကြည်တတ်ပေါင်းများသောကိုဂါနပတာဒဟုခေါ်၏အမျိုးမျိုးသောအနက်ကန္နာယုံများကိုဤဂါနအကြည်တတ်ကဖမ်းမိသောအခါဂါနဝိညာဉ်ခေါ်နံတိစိတ်ဖြစ်၏ဇိန်ဟွာပတာဒရှာအလေဝဲကြာပွင့်ကြာဖမ်းများနှင့်ပုံစံတူသောအရက်၌ပြန့်နှံ့တည်ရှိနေသောအကြည်တတ်များသောကိုဇိန်ဟွာပတာဒဟုခေါ်၏စားတော့သည်များအစာတွင်ပါဝင်သောအရတာရတာယုံများကိုဇိန်ဝါအကြည်တတ်ကဖမ်းမိသောအခါဇိန်ဝါဝိညာဉ်ခေါ်အရတာစိတ်ဖြစ်ကာယပတာဒ၆သိသောအသားရည်ကိုခြံလှက်၍ဒီကိုလုံးအရတန်း၌ပြန့်နှံ့နေသောအကြည်တတ်ပေါင်းများစွာကိုကာယပတာဒဟုခေါ်၏ဒီမီတိုင်မီတွေ့ထိအတ္တမြောက်ကိုဖောတ္တပါယုံများကိုဤကာယအကြည်တတ်ကဖမ်းမိသောအခါကာယဝိညာဉ်ခေါ်ထိတိစိတ်ဖြစ်ဤတို့လျင်ခန္ဓာကိုယ်၌အကြည်တတ်5မျိုးရှိသည်အာယုံ5ပါအကျယ်အာယုံအာရမဏဟုသောပါဠိကိုမြန်မာလိုအာယုံဟုပြန်ထားကြ၏စိတ်ဤမှု့လျော်ရာဟုဆိုလိုသည်မိသီးစိတ်မဆိုအာယုံတစ်ခုနှင့်ကင်း၍မဖြစ်နိုင်အာယုံရှိမှသာစိတ်ဖြစ်နိုင်သည်ထို့ကြောင့်အာယုံဟုသမျှသည်စိတ်ဤပျော်မွေ့ရာဖြစ်သည်ထို့အာယုံများတွင်အစဉ်ရောင်ဖြစ်သောရုပ်တရားကိုယူပါယုံဟုခေါ်၏အတန်ယုတ်ကိုတရာယုံအနံ့ယုတ်ကိုကန့်နာယုံအရတာယုတ်ကိုရတာယုံအတွေ့ယုတ်ကိုဖောတတ်ပါယုံဟုခေါ်သည်တမာယုံဟူသည်ကယုတ်ချီးတတ်တမဟုတ်ယုတ်တချို့နှင့်စိတ်စေတသိက်နိဗ္ဗာန်ပညာအာလုံးသည်ကာမကောဤအာယုံများတွင်နှစ်သက်ဝဲကောင်းလာသောအစဉ်အတန်အနံ့အရတာအတွေ့အာယုံများကိုကာမကောဟုလည်းခေါ်၏ကာမလိုလားနှစ်သက်အပ်သောကုဏကုံအနောင်ဖွဲ့ကာမဂုံ၅ပါးအာယုံတရားဟူရ၌ဤအစဉ်ယူပါယုံစသော၅ပါးကိုပင်ဆိုလိုသည်သို့ဖြစ်မိမတို့၏အစဉ်အတန်အနတ်နှင့်ချက်ပြုတ်ကျွေးမွေးအပ်သောအရာသာကိုအတွေ့များသည်ယောက်ျားတို့အနှစ်သက်ဆုံးကာမဂုံများသည်ယောက်ျားတို့၏အစဉ်စသည်များလည်းမိမတို့အတွက်အနှစ်သက်ဆုံးကာမဂုံများသည်ဘာဝယုတ်ပရိဒိရေတေသာပထမဆုံးခဏ၌ပင်အဖို့အမကွဲပြားဖို့ရန်ရှေးကံစွမ်းကြောင့်ယုတ်တစ်မျိုးစီပါရှိခဲ့ကြသည်သူယုတ်ကလေးများသည်ခန္ဓာကိုယ်တစ်ခုလုံးအရရ၌ပင်ပါရှိကြလေသည်မိမဖြစ်ဖို့ရန်ထိုအရင်ခံယုတ်ကိုအဋ္ဌိဘာဝယုတ်လောကဖြစ်ဖို့ရန်ထိုအရင်ခံယုတ်ကိုပုရိသဘာဝယုတ်ဟုခေါ်၏တစ်ပင်၌မျိုးစေ့အလိုက်အကိုင်းအခက်အရွက်အသီးတို့ထွက်ရတကဲ့သို့ထို့တူအဋ္ဌိဘာဝယုတ်ဟုသောအရင်ခံမူလယုတ်ကြောင့်မိမပုံတရံမိမအင်္ဂါမိမအမှုအရာများဖြစ်လာ၍ပုရိသဘာဝဟုသောအရင်ခံမျိုးစေ့ကြောင့်ယောက်ျားပုံတရံယောက်ျားအင်္ဂါယောက်ျားအမှုအရာများဖြစ်လာရပေသည်ဟဒယဝတုဤယုတ်ကတာမြတ်နှစ်ခုအလယ်ဝယ်ရင်ချိုက်အတွင်းရှိသွေးမြောက်ကိုပြန့်နှံ့နေသောယုတ်သည်များစွာသောစိတ်တို့သည်ဤယုတ်ကိုမှု၍ဖြစ်ကြရ၏ဟဒယနှလုံးမှုမြန်မာပြန်ကြ၏ဆရာဝန်များယူကြသောနှလုံးနှင့်ကနေရာချင်းမတူပါဇီဝိတယုတ်နံတရားတို့၌အတ္တဟုခေါ်သောဇီဝိတိန်တရေ
စေတသိက်ရှိသကဲ့သို့ရုပ်တရားတို့၌လည်းအတ္တဟုခေါ်သောဇီဝိတယုရှိ။သို့သောဤဇီဝိတခေါ်သောအတ္တသည်စိတ်ဥတုအာဟာရကြောင့်ဖြစ်ရသောယုံများ၌မပါ။ကံကြောင့်ဖြစ်ရသောယုံများ၌သာပါ၏။တတဝါတို့၌နံဇီဝိတနှင့်ရုပ်ဇီဝိတနှစ်ပါးသည်အချုပ်ဖြစ်၏။ထိုဇီဝိတအတ္တနှစ်မျိုးမရှိလျက်အသေးကောင်ဖြစ်ရတော်၏။ခန္ဓာကိုယ်၌ရှိသောရုပ်တွေမပုံမတူပဲတည်နေနိုင်သည်မှာလဲဤဇီဝိတခေါ်သောအတ္တရှိနေသောကြောင့်ဖြစ်အသေးကောင်ရှိသောယုံများမှာဤဇီဝိတခေါ်အတ္တမပါခြင်းကြောင့်ပုတ်ရလေသည်ဤဇီဝိတယုံလဲတကိုယ်လုံးမှပြန့်နှံ့လျက်ရှိသည်ဩဇာယုတ်ထမင်း၌အစီအနှစ်အစေးရှိထိုအစီအနှစ်ကိုဩဇာဟု၎င်းအာဟာရဟု၎င်းခေါ်၏ခန္ဓာကိုယ်၌လဲထိုအစီအနှစ်များပါရှိ၏ချိုချင်းဆက်ဖန်အငံအခါဤ၆ပါးကိုအရသာရသာယုံခေါ်၏ဩဇာကထိုအရသာနှင့်ပါဝင်သောအစီအနှစ်သည်ထိုအစီအနှစ်သည်ခန္ဓာကိုယ်၌ရုပ်အတ္တကိုတိုးပွားစေတတ်၏နောက်၌အကျေပြောင်းမည်အာကာသတ္တအာကာသတ္တသည်အကြောင်းသောအနှစ်ကိုခေါ်၏ရုပ်တို့သည်တခုတည်းခွဲရဖြစ်ရုံမရှိအနည်းဆုံး၈ခု၉ခုစသည်ပူတွဲရဖြစ်ရုံတည်းထိုကဲ့သို့ပူတွဲရဖြစ်ကြသောရုပ်တစုတစုကိုကလတ်တစည်းဟုခေါ်၏ကလတ်ဖွဲ့ပုံနောက်၌ပြမည်လက်ချောင်း၂ခုပူကက်ညက်နေတော်လဲအလေ၌အကြာအာကာသရှိတဲ့ကဲ့သို့ထို့အတူဤခန္ဓာကိုယ်၌ရုပ်ကလတ်တွေပြည့်ညက်နေတော်လဲကလတ်တစ်ခုနှင့်တစ်ခုမှာအကြာရှိသည်ထိုအကြာကိုပင်အာကာသဓာတ်ဟုရုပ်တစ်မျိုးအနေနဲ့သမုတ်ထားသည်စဉ်စစ်မှာထေရှားရှိနေသောရုပ်အစ်စ်မဟုတ်ရုပ်ကလတ်နှစ်ခုပေါင်းပြီးမှအလိုလိုထင်ရှားသောပညတ်တစ်မျိုးသာဖြစ်သည်ကလတ်ခေါ်ဖို့ယခုအခါလူကြီးတို့၌လူအများစုပေါင်းဖွဲ့စည်းထားသောအဖွဲ့တစ်မျိုးကိုကလတ်ဟုခေါ်၏ကလတ်ဟုသောနာမည်သည်အပေါင်းအစု၏နာမည်သည်ပြခဲ့သောရုပ်တို့လည်းတစ်ခုစီတစ်ခုစီခွဲ၍ဖြစ်ရိုးမရှိပေါင်း၍ရာဇကောင်းသောရုပ်ကလေးများအချင်းချင်းစုပေါင်းတွဲဆက်၍ဖြစ်ရိုးရှိသည်ထို့သောအတူဖြစ်ဖက်အတူပြက်ဖက်ရုပ်စုကိုကလတ်တစည်းဟုမှတ်ပါအမြဲတွဲနေသောရုပ်ရှစ်ပါပထဝီအာဝတ္တိသောဝါယောဟုသောမဟာဘုတ်လေးပါတို့နှင့်ဝဏအစင်ကန္ဓအနတ်ယတအယတာဩဇာအစီနှင့်ဤလေးပါသည်အမြဲတွဲနေသောရုပ်ပေါင်းသည်ဘယ်နေရာဘယ်ဌာနမှထိုရှစ်ပါတို့ကွဲပြားလျက်မရှိမြေထဲ၌ရှိရှိသမျှမြေမှုန့်တို့သည်ထိုရုပ်ရှစ်ပါးအပေါင်းကြီးသာသည်မြေကြီး၌အစင်ဝဏယုတ်ပါ၏နန်းကြီးလျင်အနက်တစ်မျိုးရှိစားကြီးလျင်အရသာတစ်မျိုးမျိုးရှိတွေ့ထိရွေလဲရာကောင်း၏မြေကြီး၌သာမဟုတ်ရေ၌လည်းဤရုပ်ရှစ်ပါးလေ၌လည်းဤရုပ်ရှစ်ပါးမိဘူးနေဘူးနေရောင်စသည်တို့၌လည်းဤရုပ်ရှစ်ပါးတို့ပေါင်း၍ဖြစ်ကြလေသည်ကလတ်တစ်ခုဤပမာဏထိုကလတ်တစ်ခုသည်အလွန်သေးငယ်စိတ်နိုင်သည်မြစိတ်မှုန့်နိုင်သည်မြမှုန့်နေသောမြူမှုန့်ကလေး၌ပင်ကလတ်အမျိုးပေါင်းအလွန်များစွာပါရှိ၏ပကတိမျက်စိဖြင့်ကြည့်မြင်မရအလွန်အားကောင်းသောမှန်ဘလူးဖြင့်ချက်ထွင်ရကြည့်မှသာမြင်ရသောပိုးအောင်ကလေး၌ကံကြောင့်ဖြစ်သောရုပ်ကလတ်များစွာစေကြောင့်ဥဒုကြောင့်အာဟာရကြောင့်ဖြစ်သောရုပ်ကလတ်ကလေးတွေအလွန်များစွာပါရှိလေရာကကလတ်တစ်ခုပမာဏသည်မြည်မြတ်သေးငယ်သည်ဟုပြောပြ၍မဖြစ်နိုင်အောင်ပင်သေးငယ်လာပေသည်ဤကလတ်အမျိုးအစားနမင်းများကိုတည်လို့လျင်သင်းကြူကြံများကိုကြည့်ရှုလေအပိုင်း55ပြီ